6ရက်နေ့ကနေ10ရက်နေ့ကတော့ကျွန်တော်လပ်ပတ်တာကိုသွားခဲ့တယ်ပြီးတော့17ရက်နေ့နဲ့18ရက်နေ့ကနေပြီးတော့မှကျွန်တော်တို့သင်တန်းဇက်တိုက်6ရက်ရှိတာဖြစ်တယ်အဲပြီးတော့မှ19ရက်နေ့24ရက်တော့ရန်ကုန်မှာเนาะဘုရားသခင်ကျေးဇူးတော်ကြောင့်ပါဝင်သုံးတော်ခံခွင့်ရရှိခဲ့ပါတယ်ဆိုတော့ကျွန်တော်ဒီကနေ့ထွက်သွားတဲ့အခါမှာဥဇော်ပေါက်တို့เนาะဆိုင်းဘူးရဲ့အမေဖေနဲ့တူเนาะသူတို့ကိုကျွန်တော်ခေါ်ဆောင်သွားခွင့်ရတဲ့အတွက်ဒီသွားတဲ့ခီးစဉ်တဲ့ကွာသာသနာလမ်းမှာကိုသာသနာခီးစဉ်ဖြစ်သွားပါပြီလို့เนาะအဲ့ဒီအတွက်ကျေးဇူးတော်ချီးမွားပါတယ်အဲ့ဒီကျွန်တော်ပြီးရန်ကုန်မြို့ရောက်ပြီးတဲ့အခါမှာတရက်ကျွန်တော်ရန်ကုန်တင်တန်းအတွက်စီစဉ်စရာရှိတာတွေကိုစီစဉ်ပြီးတဲ့အခါမှာကျွန်တော်နောက်၈ရက်နေ့မှာပဲကျွန်တော်လပ်ပတ်တာကိုဆက်လက်ပြီးတော့ထွက်ခွာသွားခဲ့ပါတယ်လပ်ပတ်တာမြေဝကျွန်းပေါ်ရဲ့เนาะဒီအစွန်ပိုင်းလောက်ကိုရောက်နေပြီဆိုတော့သိရပါတယ်ဆိုတော့လပ်ပတ်တာမှာတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲအာဒေါက်တာတန်ဝင်းတင်ရဲ့နေအိမ်မှာပဲဒီတစ်ခေါက်တော့ကျွန်တော်တခြားဘဲမှမသွားတော့ပဲဒေါက်တာတန်ဝင်းတင်ရဲ့နေအိမ်မှာပဲကျွန်တော်တို့ဒီခေါင်းဆောင်ပိုင်းနေเนาะအဲ့ဒီမှာရှိတဲ့အသင်းတော်၃ပါးလောက်ရဲ့ခေါင်းဆောင်ပိုင်းနေကိုခေါ်ပြီးတော့ကျွန်တော်ဒီဝิญญေးရပြုစုပြောထောင်မှုအတွက်เนาะတပည့်တော်အဖြစ်ဘယ်လိုပြုစုပြောထောင်မလဲဆိုတော့တင်ကန်းစာတွေကိုကျွန်တော်အဲ့ဒီမှာတင်ကြားခွင့်ရခဲ့ပါတယ်ဒါဒီလပ်ပုတ်တာမြို့မှာရှိတဲ့အသင်းတော်၂ပါးနဲ့ဒီမြစ်ပေါက်ရွာမှာရှိတဲ့အသင်းဥဆရာနဲ့အသင်းတော်တာဝန်ရှိတဲ့ခေါင်းဆောင်တွေလာရောက်တက်ရောက်ခဲ့တယ်ကျွန်တော်အခုဒီဒေါက်တာတန်ဝင်းတင်အိမ်မှာကျွန်တော်တို့တင်နန်းပြုလုပ်ခွင့်ရရှိခဲ့ပါတယ်။အဲ့ဒီကနေပြီးတော့ကျွန်တော်10ရက်နေ့ပြန်တက်လာပြီးတဲ့အခါမှာเนาะဒီလပ်ပတ်တာအစီအစဉ်ပြီးတဲ့အခါမှာလပ်ပတ်တာမှာတင်းငွေနေ့မှာကျွန်တော်အတင်းတော်နှစ်ခုမှာဧဝံဂေလိတင်းတော်နဲ့လပ်ပတ်တာမြို့မှာရှိတဲ့မြန်မာနေချင်းတင်းတော်နှစ်နေရာမှာနှုတ်ကပတော်ဝင်ငါခွင့်ရရှိခဲ့ပါတယ်လို့ဆိုတော့အဲ့ဒီကနေပြီးတော့ကျွန်တော်ရန်ကုန်ပြန်တက်လာပြီးညအိပ်ပြီးရတယ်နောက်နေ့ချက်ချင်းပဲကျွန်တော်ကားနဲ့နေပြီးတော့တက်သွားပါတယ်။နေပြီးတော့မှကျေးဇူးတော်ကြောင့်เนาะဒီအချိန်ဟာတကြံချိန်ဖြစ်တယ်ဒီတစ်ခေါက်တော့ကျွန်တော်လည်းဗတောက်ပန်းတွေးခဲ့ပါတယ်လို့เนาะအဲ့ဒီမှာအပူချိန်ကနေ့တိုင်း40အထက်မှာပဲရှိတယ်43အထိတက်တယ်ဆရာကအဲ့ဒီမှာအဲကွန်ကောင်းလားလို့တချို့ကမေးတယ်ဘာအဲကွန်မှမရှိပါဘူးလို့အဲ့ဒီမှာเนาะဆိုတော့တနေ့ကုန်အပူဆုံးချိန်မှာကျွန်တော်ထိုင်ပြီးတော့ဘုရားသခင်နှုတ်ကပတ်တော်ကိုနားထောင်ကြတယ်ဆိုတော့ကိုတွေ့ရပါတယ်အဲ့ဒီအတွက်ဘုရားသခင်ကျေးဇူးတော်ချီးမွမ်းတယ်เนาะသူတို့အခုထမင်းစားတဲ့အချိန်မှာအပေါ်မှာကုတ်ကိုပင်ရှိတယ်လေတိုက်တဲ့အခါကျရင်အပေါ်ကနေတို့စရာလေးတွေပါတွေလည်းကြလာတာတွေ့ရပါတယ်เนาะအဲဆိုတော့အဲ့ဒီမှာကျွန်တော်တို့လူ300เนาะတင်တန်းသား300လောက်လာတက်တယ်ဆိုတော့အဲ့ဒီအထက်မှာအဖွဲခွဲပြီးတော့သူတို့ဆွေးနွေးကြတာတွေရှိတယ်ပြီးတော့ဘုရားသခင်နှုတ်ကပတ်တော်ကိုအားရပါရခံယူသွားတာကိုတွေ့ရတဲ့အတွက်ကျွန်တော်ဒီနေ့နေပြီးတော့ဟာတကယ်ပဲเนาะဘုရားသခင်ရဲ့သူတို့ခေါ်တဲ့တင်တန်းရဲ့နာမည်ကိုကဘုရားသခင်နှုတ်ကပတ်တော်၌မွေ့လျော်ရနေမြာဆိုပြီးတော့တို့ကအဲ့ဒီလိုခေါ်ပါတယ်အဲ့ဒီကနေပြီးတော့ကျွန်တော်ရန်ကုန်ပြန်ရောက်လာတယ်ရန်ကုန်ပြန်ရောက်လာပြီးတဲ့အခါမှာရန်ကုန်မြန်မာနိုင်ငံနှင့်ချင်းခရင်အတင်းကျုပ်ကုရှင်ခမ်းမရဲ့เนาะ room 3မှာကျွန်တော်စပြီးတော့ဘုရားသခင်နှုတ်ကပတ်တော်ကိုအဲ့ဒီနေရာမှာဝင်ငှခွင့်ရခဲ့တယ်ကျွန်တော်ကသာသနာဥတည်ချက်ဖြစ်တဲ့เนาะလူတွေကိုပြုစုပျိုးထောင်ပြီးလူတွေရာကျေးဇူးတော်တရားတမန်တရားနဲ့အညီเนาะဘုရားသခင်ရဲ့အမှုတော်ကိုဆောင်ရွက်နိုင်ဖို့အတွက်ဧဝံဂေလိအမှုဆောင်ရွက်နေတဲ့เนาะဒီဆရာဆရာမလေးတွေအယောက်30เนาะကျွန်တော်တို့စုပြီးတော့မှအတင်းကျုံမှာတင်တန်းလုပ်ခွင့်ရခဲ့တယ်เนาะအဲ့ဒီမှာတော့အဲကွန်နဲ့ပါပဲဒါပေမဲ့အဲကွန်လည်းကျေးဇူးတော်ကြောင့်တခါတလေရက်တောင်လေးတော့ကူရပါတယ်เนาะဆိုတော့ဘာပဲဖြစ်ဖြစ်ဘုရားသခင်ရဲ့ကျေးဇူးတော်ကြောင့်အဲ့ဒီမှာကျွန်တော်တို့ဒီ3နေရာတောင်ခွဲပြီးတော့နောက်ဆုံးနေ့ကျတော့ကျွန်တော်တို့ဒီအကျယ်ဆုံးအခန်းကြီးကိုเนาะဘုရားသခင်ပြင်ဆင်ပေးတဲ့အဲ့ဒီနေရာမှာကျွန်တော်တို့ပါဝင်ပြီးတော့အတူတကွာတင်တန်းလုပ်ခွင့်ရခဲ့တယ်ဆိုတာကျွန်တော်ဒီနေ့ဒီမှာရှိတဲ့ညီကောင်မောင်မတွေကိုပြောပြချင်ပါတယ်လို့ဆိုတော့အဲ့ဒီတင်တန်းမှာတော့ကျွန်တော်တို့အထူးသဖြင့်ပါလုပ်တယ်လဲဆိုရင်ဒီကျွန်တော်တို့ဒီမှာရှိတဲ့လူငယ်လူပဲဖုန်းတွေအားလုံးကိုကျွန်တော်တို့ဒီမှာဆုထားပြီးမှเนาะဘယ်သူမှဖုန်းမကင်မဲနဲ့เนาะကျွန်တော်တို့ကျန်းစာတင်တန်းလုပ်ခွင့်ရရှိခဲ့တယ်အဲ့ဒီအတွက်ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်လို့เนาะဒီအယောက်30အတွက်လည်းကျွန်တော်တို့တတိယပြီးတော့ဆက်လက်ပြီးဆုတောင်းမှာတို့ရှိတဲ့နေရာမှာဂျေဇုတော်သာသနာကိုဆက်လက်ပြီးတော့ဝင်ငှနေကြမှာဖြစ်တယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောချင်ပါတယ်။နောက်ပြီးတော့ကျွန်တော်20နဲ့2ရက်1ရက်နားပြီးတဲ့အခါ23ရက်နေ့မှာရန်ကုန်ချင်းတချင်းတင်းတော်မှာလည်းကျန်းစာတင်တန်းနဲ့အတူ24ရက်နေ့မှာလည်းအဲ့ဒီမှာတရားဟောခွင့်ရခဲ့တယ်။ကျွန်တော်တို့အတင်းတော်ကနော်ဒီမှာလာခဲ့ဘူးတဲ့မတ်ဆွီတီရဲ့အဖေနဲ့အတော်လဲအဲ့မှာတင်တန်းလာတက်တယ်ကျွန်တော်မိဟောင်းဆွေဟောင်းတွေတွေ့ရတဲ့အတွက်လည်းဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်လို့နောက်ပြီးတော့အခုကျွန်တော်ပြောရတဲ့အချိန်ရန်ကုန်မှာ GMC ရန်ကုန် Grace Mission Center အရင်ကနေပြီးတော့ Grace Mission Community လေးဖြစ်လာပြီးရင် Grace Mission Church ဖြစ်လာဖို့အတွက်တော့ကျွန်တော်တို့အခုစတင်နိုင်ပြီဖြစ်ပါတယ်လို့အဲ့ဒီစတင်တဲ့နေရာမှာအဲ့ဒီအစီအစဉ်လေးကိုဆက်လက်ပြီးဥဆောင်သွားမှာတော့ခုနဆရာကျောင်းကျွန်တော်တို့ကိုပြောသွားတဲ့အထက်မှာဥဆောင်မဲ့သူတယောက်ဖြစ်တဲ့
เสียมองจีဖြစ်ပါတယ်လို့เสียมองจีကနေပြီးတော့မှဆက်လက်ပြီးဥဆောင်သွားမယ်ဆိုတော့ကျွန်တော်တို့အားလုံးရန်ကုန်ပြည်ရောက်သွားတဲ့ခါကျရင်လည်းကျွန်တော်တို့ပါဝင်လို့ရတဲ့ကျွန်တော်တို့ရဲ့အတင်းတော်ရှိပြီလို့ကျွန်တော်တို့စိတ်ထဲမှာသဘောပေါက်နိုင်တယ်လို့ကျွန်တော်ဒါလေးကိုလည်းကြေညာချင်ပါတယ်ဖျားသခင်ကျေးဇူးတော်အထူးပဲချီးမွမ်းပါတယ်လို့เนาะဆိုတော့အခုချိန်မှာတော့ဒီဆ्याम မြတ်တီတာဆက်လက်ပြီ
ကားဒီနေပြီတော့ဘက်ကပါတော့ဟိုမြို့ဝချင်းပေါ်ဘက်ကအဲတင်းတော်တွေရလဲလာချတာတွေ့ရပါတယ်အဲ့လိုအဲ့ချိန်မှာကျမတို့တယောက်နဲ့တယောက်ပျော်ရွှင်သွားပြီးမိသားစုများဝိုင်းဝန်းစီစဉ်ပတ်ဖို့ပြည့်အတွက်သူတို့အတွက်လဲဖျားခင်ယေရှုတော်ချီးမွမ်းပါတယ်လို့ကျမဗာလိပဲနည်းငယ်ပြောပြလို့လဲဆိုတော့ခုနကလည်းတွေ့သွားပြီးပြီပေါ့နော်ဒီတင်တဲ့လာတဲ့ပထမတော့အမှုဆောင်တွေအတွက်တင်တဲ့ဆိုတော့ကျမ
ကျွန်တော်တို့ကိုယ်တိုင်ခွဲလောက်ကြလို့ရှင်ကျွန်တော်တို့ဆရာမောင်ကြီးဥဆောင်ပြီးတော့ကျွန်တော်တို့ပရိသတ်ဝါရှစ်ကျွန်တော်တို့တူတူဆူတောင်းကြရဲတူတူဂုံတော်ချီးမွမ်းကြရဲပြီးတော့ရှင်နိုင်ကိုနိုင်ထိုးလောက်တဲ့အခါကျတော့ဆရာအစီအစဉ်စပြီးတော့ယူတယ်ကိုနိုင်ကနေပြီးတော့ကျွန်တော်တို့ဆရာအိမ်မှာပေါ့နော်ကျေးဇူးတော်ကျွန်တော်တို့အေကွန်ချီအခါမှတင်ရတယ်ပြီးတော့ အကျမအိမ်မှာဖာအားရလဲဆိုကျမမနေ့ကတော့ဘိုင်ဘယ်စတိုရီမှာတော့ပြောပြီးပြီးပမာပြီးမှာကျမပြန်ပြီးတော့ဖာအားရသူတို့ရရလေတစ်ချက်ဆရာကျမ်းညွန့်တစ်ခုပြောလိုက်ရင်ကျမ်းစာလှန်တာအရမ်းမြန်တယ်အခုပြောဖတ်ဆိုဒုံးဆိုခိုင်းပြောဖတ်တဲ့ခါကြလို့ရှင်ညီညီညာညာအားရပါရဖတ်တယ်ဗောနော်ဒါကျမတို့အတူယူစရာဖြစ်ပါတယ်လို့ပြီးအခါတစ်ချင်းဆိုတဲ့ခါကြလို့ရှင်အားရပါရချီးမွမ်းကြတယ်ဗောနော်ဘယ်
ဲ့ခါကျရင်ကျွန်တော်တို့အပြင်ထွက်တာနဲ့ကျွန်တော်တို့လမ်းချာ ready ပါပဲကျွန်တော်တို့အသားဟင်းတစ်မျိုးအရေတစ်မျိုးနောက်ပြီးအတုပ်ပြီးရဲ့ခါကျရင်ငပိရေတိုးစရာနဲ့ပေါ့နော်ကောင်းမှုဆိုတော့ကျွန်တော်တို့စားတောက်ခွင့်ရတယ်စားပြီးသွားတဲ့ခါကျရင်ဒီတိုင်းထားလိုက်မယ်ယူနေချင် coffee လည်းဖက်ရေအားလုံးလူလေးသေးမရှိသူတို့ပြင်ဆင်ထားပေးပါတယ်လို့ပြီးရဲ့ခါကျလို့ချင်းကျွန်တော်တို့မွန်လေးပိုင်းအစီအစဉ်စတယ်မွန်လေးပိုင်းအစီအစဉ်မှာငါလေးကြရင်မစခင်လေးမှာကျမတို့ခါပြန်ပြီးသင်းနေဆိုကြရင်နောက်ပြီးရဲ့ခါကြလို့ရှိရင်ကျမတို့အိမ်မှာကျေးဇူးတော်ကြမို့နော်ဆရာနေလင်းထွန်းနော်ကိုနေလင်းထွန်းမဟုတ်သေးနောက်ထပ်ဆရာအိတ်ဆရာကြတော့လူငယ်ပဲဖြစ်ပါတယ်သူကဖိလစ်ပင်းမှာနောက်၄နှစ်ကြာပေါ့နော်သူ music degree တစ်ခုသွားယူလာရဲ့ဆရာလေးရှင်အိတ်ဆရာကနေပြီးတော့ကျမတို့ music နဲ့ပတ်သက်ပြီးတော့beat melody beat rhythm melody ပေါ့နော်အဲ့ဒါကျမတို့ရှင်းပြတယ်ပြီးရဲ့ခါမှာသူကတချင်းတစ်ပုတ်တည်းကိုဗမာလိုဆိုပြရင်အင်္ဂလိပ်အသံနဲ့ဆိုပြရင်အမျိုးမျိုးပေါ့နော်ကျမတို့ပျော်လဲပျော်ပါတယ်လို့သူကအမျိုးမျိုးကျမတို့သင်ကြားပေးရဲ့အဲ့အချိန်လေးကိုလည်းကျမတို့အချိန်ယူခွင့်ရပါတယ်လို့ပြီးတော့ညနေပိုင်း section ကျမတို့သွားပါတယ်၄နိုင်ခွဲ၅နိုင်လောက်ထိသွားပါတယ်နောက်ပြီးတော့ဆရာကသူတို့နဲ့သင်ကြားတဲ့ခါမှာအမုံမွေလေးလေးမဲ့သင်ချရဲမေကွန်းနေရှင်မိသားမိပါလို့ပြောရဲခါမှာဆရာစီကိုမေကွန်းနေသူတို့တွေကဆရာ written ပေါ့နော်ရေးပြီးတော့ပေးကြပါတယ်နောက်ဆုံးနေ့မှာ
ดูดีอันนี้มาเสียสามีนี่มันกางผิดไปนี่มันก็เสียนี่มันกางผิดเด็กขาดจ้าจะมาเรียนเนี่ยโซยิงด้วยบางส่วนเสียที่เต็มมาผิดเสียนี่มันกางเป็นลูกผิดมาเลยบ่เนาะจะมาเสียบุ๋ยทำไมเจสุรบ่เสียดูดีอันนี้เปลี่ยนไปแต่ดีอันนี้จ้าเราเสียตัวโตเลี้ยวมหาวัวเนาะยาวเด็กเสียไม่ยาวหลานจะมาเรียนเนี่ยเราเรียกว่าผิวเป็นลูกจันทร์จะมาเรียนมาถ้าอายุไปชิมวันยาชิมวันยาทำไมเสียเส้นไหนเราเสียยาวหลานไหนไหมเสียเอาไปวามิเสียได้จ้าพานะดอก เสียมันได้ไปเสียชินเต้นเนี่ยเต้นเบี้ยขาเสียเลยตัวโดนเลยนู่นนี่บ่เอ้ยเสียขนาดตัวนายเนี่ยนายเชิงด้วยมาเลยจะมาเชิลเดนเอ็มมาลาเต้เต้ทัวร์มาตัวโดมีเนี่ยเชิลเดนมินิสทรีเนี่ยปัตตาบีลูนี่จ่ายลุยเสียขาจ้ารู้จะมาจะมารู้ดีเต้นอันนี้เนี่ยเชิลเดนมินิสทรีอยู่บลูลูนี่เลยสว่าจะมาตัวเดี๋ยววิญญาณคุณยาบ่เอ้ยเบี้ยขามาตัวอธิติมาเสียเมื่อวันนี้ป่ะเนาะตัวเนี่ยมีหลายหาดิวจะมาเปลี่ยนบีรอบเชี่ยจ้าคุณ
ตาธนาเจซุรตาธนาเจซุจมอำมันได้วินขาจมอพระมาอ๋อถ้าတော့ဟိုจ้าก้าวเนี่ยหน้าถองลูกก้าวเนี่ยสึกะลงนี่บ่เนาะだแม้ไอ้หลูမျိုးจมเกเรถิ่นเข้าไปถ้าแม้ที่หาตะเกเรตะมาจ้างสายมาอติจะไปสึกาဖြစ်ไปเอ๊ะพระอคันนี้ตรงเนี่ยมาเนาะရှင်ปอลูอ่ะไปทายพระทิกินเนาะงะอาอัพไปတော့หมูတော့พระทิกินอี เจซุรตาธนาสวยสกาปาบาเอ้ลูกอะรอดีเจซุรตาธนาฮะตะเคเวพระทิกินอ่ะเนาะอะชินตรงอ่ะพั่วท้าเอ้ลูกပြောบาเอ้ดาแม้ရှင်โปลูอะกุฉิมมาတော့ငါတို့ဟိုဒါရှင်းလင်းစွာဖော်ပြထားရဲ့เจซุรตาธนาဟာသူလောက်ဆောင်ကျင်တာသူเนาะကျမတို့အသင်းတော်တွေအဖြစ်ဖြစ်ပါတယ်လို့အဲ့เจซุรตาธนาမှာကျမတို့အသင်းတော်အသုံးပြုလုပ်နေတယ်ဖျားခင်ရဲ့เจซุรတော်ကိုချီးမွမ်းပါတယ်လို့အဲကျမတို့ เนาะปีရဲ့အခါမှာနောက်ဆုံးနေ့မှာလဲကျမတို့အသင်းတော်အနေနဲ့ပေါ့เนาะသူတို့ကလည်းကျမတို့ဒီမှာဘာကြီးလုပ်နေရလဲသိချင်တာရှိရတဲ့အတွက်ဒီမှာလက်ရှိလှုပ်ဆောင်နေတဲ့ကျမတို့ဘာကြီးเนาะလေလိုင်းအဖြစ် တန်ထွင့်နေတဲ့เนาะကိုကျင်းရဲ့ပြ YouTube ဆိုတာရှိရဆရာဟောချက်တွေနားထောင်เนาะဆရာရဲ့ဟောချက်တွေနားရဲ့ YouTube ရှိတယ်ကျမအတန်အားဖြင့်ပေါ့เนาะရေဒီယိုလိုင်းနေရှိရဆိုတာကိုလည်းသူတို့ပြောပြနိုင်ခဲ့ပါတယ်လို့ပြီးရဲ့ခါကြလို့ရှင်ကျမတို့နောက်ကျမတို့ပြုလုပ်မဲ့ တင်တန်းနေမှာလေသူတို့အတူတကွာလာရောက်ပြီးတော့ပါဝင်ဖို့အတွက်သူတို့ကိုဖိတ်ခေါ်ခွင့်ရခဲ့ပါတယ်လို့ကျမအနေနဲ့ကတော့ဘာအားပေးချင်လဲဆိုရင်ဒီမှာယုံကြည်သူရှိညီကောင်မောင်မတွေကိုဒီကျေးဇူးတော်သာသနာဟာဆရာနဲ့ဆရာကျုံးလုပ်မဲ့သာသနာမဟုတ်ဘူးပေါ့နော်ကျမတို့ဘာအကြောင်းအကြောင်းကိုဘာမှပြင်ရသွားမယ်လို့ယေရှုရဲ့ဆိုလို့ရှိရင်ကျမအားပေးပါတယ်ကိုတင်သွားမယ်အချိန်တည်းကနေပြီးတော့ဒီတင်တန
ကျွန်တော်တို့အိမ်မှာအခုဒီမာနေရာမျိုးဟိုမှာရောက်တော့ကျွန်တော်ဘာမှစိတ်ပူပန်စရာမရှိဘူးเนาะအိမ်မှာပြုစီအခုရှောင်းဘာမှကျွန်တော်စိတ်ပူစိတ်ဒုံလုံးချပြီးတော့သင်တန်းတက်ခွင့်ရတယ်အဲ့ဒါအပြင်တက်မှเนาะ ကောင်းမွန်တဲ့အခွင့်အရေးဖြစ်ပါတယ်လို့အားကြောင့်ဒီမှာသွားရဲဆိုလို့ရှင်ဒီဟာကျွန်တော်အသင်းတော်ရဲ့သာသနာလုပ်ငန်းရှင်ဖျားခင်ရဲ့သာသနာလုပ်ငန်းဖြစ်တယ်အသင်းတော်ရဲ့သာသနာလုပ်ငန်းဖြစ်တယ်ကျွန်တော်တို့ကျွန်မတယောက်စီရဲ့သာသနာလုပ်ငန်းဖြစ်ပါတယ်လို့ဒီသာသနာမှာကျွန်မတို့ပါဝင်ခွင့်ရတာကိုကျေးဇူးတော်ဖြစ်ပါတယ်လို့ဝန်ခံရင်းနဲ့ရောက်စီရန်ဖျားခင်ကောင်းကြီးပေးပါစေလ